ီဟုံးရဲ့ရေကဲတက်တာလေးနဲ့မိတ်ဆက်ပေးပါစေ။တင်ပါကလပ်စ်နဲ့ပြုလုပ်ထားတဲ့ခံရတဲ့မျက်နှာပြင်မိအားသာတတစေတဲ့ eco mode ကျဲဝန်းလာတဲ့အတွင်းကန်နဲ့တကားလေးပေါက်တောင်ပါတာဆိုတော့အင်ရှင်မတွေအတွက်အထူးသင့်တော်ပါတယ်။ဒါကြောင့်တင်းတဲ့ဈေးနှုန်းကာရှိကန်နဲ့အရေးသေးနဲ့ဒီဟုံးလေရီဘိုင်းကမှာကဆိုတော့ဟိုစင်တီယာဆိုတော့ကောင်မလေးပေါ့နော်ဖိုင်းနိုင်ငံမှာဟိုမော်ဒယ်မင်းသမီးဖြစ်နေတဲ့ဟိုမြန်မာမိန်းကလေးပေါ့အဲအဲ့လိုပုံစံမျိုးလေးပေါ့ဟုတ်ကဲ့အဲအဲ့လိုဘာသာစကားအခက်ခဲတော့ရှိတာပေါ့ဘာဖြစ်လို့ဆိုတော့ဟိုသူကဟိုနိုင်ငံမှာအလုပ်လုပ်နေတဲ့သူဆိုတော့ဟိုရိုးတရားလို့ပြောရတာရှိတာပေါ့ဟုတ်အဲဖြစ်ခဲ့လာဆိုတော့တစ်ခါရိုက်ဟိုရိုက်ခံပြီးတော့သူတို့တင်ပေးကြတယ်ပေါ့နော်အဲ့လိုမျိုးလေးရာဇာလောက်တာလည်းရှိတာပေါ့အဲအဲ့လိုမျိုးလောက်ပါပဲကိုကပုံမပြောမှပြောတတ်တာထိုင်လို့ပေါ့ဟုတ်အဲတကားလုံးကလေဟိုကြည့်ရတဲ့ခန်းလေးတော့တချို့ခန်းလေးကြတော့ action ပဲပေါ့နော်ဟိုဇလန်းလေးကလည်းစမ်းတယ်အာပြိသက်တွေကြိုက်မှာဖြစ်နေတာဟုတ်ဟောအမတ်တရားတော့ဆိုသူကလေဟိုအမြဲစုပြောပါတယ်လိုအပ်ရင်တော့သူ character အရာသူဝေးကြတာပေါ့နော်ဒီကားမှကြတော့လေကိုကနိုင်ငံမှာ model လုပ်နေတာအဲအဲ့လိုဆိုကိုဘက်ကလည်းပြောတယ်တမီးဒီခန်းကတော့မဝေးပေးလို့မရဘူးဝေးရမယ်ပေါ့နော်အဲအဲအကြောင်းသူဝေးလိုက်တာဒါဇာတ်ပေါ်ပဲမူတည်ပါတယ်သူလက်ခံမယ်ရိုက်ကူးခြင်းနဲ့ဟိုဇာတ်မျိုးပေါ့အဲ့ဒါမျိုးဆိုရင်တော့ဒါကတော့တမျိုးပေါ့နော်ဒါပေမဲ့သူတားလိုက်ဝတ်မလားဆိုတော့လုံးဝမလိုအပ်တာလိုအပ်မှာပဲပေါ့အဓိကတော့အစားတောင်းတဲ့ထိန်းနေပေါ့နော်ကိုကိုကနည်းနည်းလေးဝါလာပြီးဆိုရင်ဇာတ်လဲလျှော်တဲ့နောက်လမ်းလျှောက်တယ်လမ်းကတော့ပုံမှန်လျှောက်ဖြစ်တယ်လမ်းလျှောက်တာတခုတည်းနဲ့ပဲဆိုခန္ဓာကိုယ်ထိန်းနေဟုတ်ဆိုအဲ့လိုမျိုးတော့ခံယူချက်တော့မရှိပါဘူးဟိုကိုကိုလည်းလိုအပ်လို့ခေါ်မယ်ဆိုခေါ်လိုက်တာပဲဒီလိုပါပဲเนาะဟိုဒါတော့လေဟိုကိုယ်ဝတ်စားပုံပဲမူတည်ပါတယ်ဝတ်တဲ့ဝတ်စားပုံပဲမူတည်တာပေါ့เนาะအာသူဝတ်လေမရှိတာလည်းပါမှာပေါ့ဟုတ်သူတင်းဆောင်တွေအများကြီးသူအခန်းကဏ္ဍတဲ့သူအားလုံးကဟိုတောက်ဆရာအောင်တင်းဆောင်ခါကြတယ်ပေါ့เนาะဟို character လေးတွေလည်းတယောက်တမျိုးဆိုတော့မပြူဘူးအဲ့တော့ character တွေတော့ကြိုက်ပါခုလိုလေဟင်ချမ်းဟင်ချမ်းပါကျမတွေချက်ချင်းလာပြီးတွေ့ရတယ်ဘယ်လိုမှပါမှန်းကိုမသိဘူးအေးခုလိုမျိုးနေသားမျိုးမှာတွေ့ရတယ်အားရှိလိုက်တာအကလေးရဲ့တော်လေးသူတို့ဘန်ကောက်ရဲ့ရန်ကုန်ရဲ့နောက်နေပြီးတော့ရဲ့နောက်ဒရိုက်တာတွေတခြားအက်တာတွေရောတခြားနယ်တနေရာမှာတွားရတာဆိုရင် location တော့ပြန်တယ်ပေါ့နော် location အများကြီးရိုက်ထားတယ်ဘန်ကောက်မှာတွားရတော့ဟိုဘာအတွေ့အကြုံရှိလဲဆိုတော့ဒီမာလိုမျိုးဟိုဒီဟိုမှာဟိုဘက်ကအကုန်သူတို့ဖြည့်ဆည်းထားတယ်တော့အများကြီးရှိတာပေါ့နော်ဒါပေမဲ့လည်းကိုယ်နိုင်ငံမှာရဲရတာမတူဘူးပေါ့ဟိုလူပြည်သားသမားဆိုတာလည်းဟိုဘယ်တော့မှဟိုလူပြည်သားအလုပ်ကိုအများနဲ့လုပ်ချင်ကြပဲလေဟုတ်တယ်မလားcharacter လဲစုံသွားတယ်ရတော့မဟုတ်ဘူးတချို့ကျော်ရိုက်ချင်တဲ့ character လေးရှိသေးတယ်။ဘယ်လို character ဆို action center လေးကြိုက်တယ်ဟုတ်။2019စာတွေကရုပ်တင်တယ်။ဟိုတကားနဲ့တကားလဲအဲ့လို character လေးမတူအောင်ပေါ့နော်မတူအောင်လဲဖန်တီးထားကြရယ်။အခုဒီ character ဆိုလဲဆူတတ်တာဟိုအဆမ်းပဲပေါ့နော်အဲ့လိုမျိုးလေး character မတူတာလေးတောက်ဆောင်လာရအားပေးကြပါ